မော်ရာမွန်နိုင်ကြောင့်ပြောပြသွားတဲ့ရခိုင်ပြည်နယ်ပုံနာကျွန်းမြို့နယ်တောဖြားချောင်းဖြားရှိစစ်ဘေးရှောင်နေအိမ်တွေပြန်လည်မဆောက်လုပ်နိုင်တာကြောင့်ဒေသခံစီကခက်ခဲတွေကြုံတွေ့နေရတယ်လို့စစ်ဘေးရှောင်သူတွေရဲ့ပြောပြမှုရသိရပါတယ်။ ပေါနာကျုံမြို့နယ်တောဖြားချောင်းဖြားရှိဖားကျွယ်စစ်ဘေးရှောင်စခန်းမှာလက်ရှိနေထိုင်တဲ့အင်အားစု29ဦးရှိပြီးမေလ26ရက်နေ့မှာတိုက်ခတ်ခဲ့တဲ့မိုရာမုံတိုင်းကြောင့်နေအင်အားလုံးပျက်စီးခဲ့ကလုံးဝပြိုပြတ်သွားတဲ့နေအင်16လုံးရှိတယ်လို့သိရပါတယ်။ နေအင်ကိုလုံးကိုရွာသားတွေဝိုင်းဝန်းဆောက်လုပ်ထားပြီးစူပေါင်းနေထိုင်နေရကကျန်တဲ့နေအင်တွေပြန်ဆောက်ဖို့ခက်ခဲရှိနေတာဖြစ်ပါတယ်။ဖားကျွယ်စစ်ဘေးရှောင်စခန်းမှာနေထိုင်သူတူဦးကမုံတိုင်းကြောင့်အင်တွေအားလုံးပြတ်တယ်။အခုနေအင်ကိုလုံးလောက်ဝိုင်းဝန်းဆောက်ထားတဲ့နေအင်ကရှစ်လုံးပဲမလဲပဲကျန်နေပြီးအင်ပြိုသွားတဲ့သူတချို့ကဝါခုတ်တစ်ခုတ်ဖို့ရွာဟောင်းအဝန်းတောင်ကိုတက်သွားကြတယ်။သ
စီတောင်ဆေးဘေးရှောင်စခန်းမှာလဲမုံတိုင်းကြောင့်နေအိမ်လုံးဝပြိုပြက်သွားသူတွေနေအိမ်ပြန်လည်တည်ဆောက်နိုင်ခြင်းမရှိသေးဘူးလို့သိရပါတယ်ဆေးဘေးရှောင်စခန်းများသို့တွားရောက်ရိတ်ခါကူညီထောက်ပံ့ခဲ့တဲ့ရခိုင်လူငယ်ကွန်ရက်ဖားကဲမှဥက္ကဋ္ဌကိုညီကြီးကအခုတွားခဲ့တဲ့ဆေးဘေးရှောင်စခန်းမှာတွေ့ခဲ့ရတာကမုံတိုင်းကြောင့်ပြိုပြက်သွားတဲ့နေအိမ်တွေပြန်မဆောက်နိုင်တာကိုတွေ့ခဲ့ရတယ်အထူးသဖြင့်ပုံနာကျုံမြို့နယ်တွေကဖားကျွယ်ဆေးဘေးရှောင်စခန်းနဲ့ရေသေးတောင်မြို့နယ်ရေကောင်းချောင်းဆေးဘေးရှောင်စခန်းတွေမှာနေအိမ်တွေပြန်မဆောက်နိုင်သေးဘူးနောက်တစ်ခုကဆေးဘေးရှောင်တွေကိုကူညီထောက်ပံ့တာတွေမရှိသလောက်ဖြစ်နေလို့စားနေရခါအတွက်ဝါခုတ်ထင်းခုတ်ရောင်းစားနေရတာကိုတွေ့ခဲ့ရတယ်ကျွန်တော်တို့ကတော့ရခိုင်မှာရေဘေးလေဘေးစစ်ဘေးဒုက္ခရောက်တိုင်းလာကူညီတာရှိပါတယ်အခုလည်းကချင်ရောက်ရခိုင်တွေစူပေါင်းပြီးမိုးရသည်လည်းရောက်တော့မှာဖြစ်လို့ဆေးဘေးရှောင်သူတွေစားနေရခါအခက်အခဲရှိမယ်ဆိုတာသိရလို့ကျွန်တော်တို့လာလှူတာဖြစ်ပါတယ်နောက်မြောက်ဦးမြတစောင်းကျောင်းအတွက်ပါလှူဒန်းခဲ့ပါတယ်လို့ပြောပါတယ်